မုံပြင်းနဲ့ချောင်းဆုံမြို့နယ်ဘလူးကျွန်းပင်လယ်ကမ်းခြေအပိုင်းမှာရှိတဲ့ကျေးရွာတွေမှာတောက်သုံးရီရှားပါမှုနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကဆိုပါတယ်။မလစမ်းပိုင်းကစားပြီးရေလောင်ကန်တွေရေခမ်းခြောက်လာတာကြောင့်တောက်သုံးရီအခက်အခဲဖြစ်ကြောင်းတောက်သုံးရီအတွက်ရွာမှာရှိတဲ့လူတွေစုပေါင်းပြီးဝယ်သုံးနေရပေမဲ့လောင်ငါမှုမရှိကြောင်းရွာမှာရှိတဲ့ရေရင်းမှာလည်းထမင်းဟင်းချက်ပြုတ်လို့မရပဲဆေးကြောဖို့အတွက်သာရတဲ့အပြင်အဲ့ဒီရေရင်းမှာပါရေခမ်းခြောက်လာကြောင်းချောင်းဆုံမျိုးနဲ့တော်ကနာကြီးရွာကဒေသခံတဦးဖြစ်တဲ့ဦးစော်ကပြောပါတယ်ရေရှားပါရတာဟာလူရေတိုးလာပြီးရာသီဥတုကလည်းပုံမှုပူပြင်းလာတာကြောင့်ရေဆော့ဆော့ခန့်တဲ့အခြေအနေဖြစ်တယ်လို့မွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌဖြစ်သူချောင်းဆုံမျိုးနဲ့ပြည်နယ်လွှတ်တော်မဲဆန္ဒနဲ့အမတ်တဲ့ကိုစလေဒေါက်တာအောင်နိုင်ဦးကပြောပါတယ်ဘလူးကျွန်းကတော့အလယ်မှာကတော့တောင်ရှိတယ်အဲ့ဒီတောင်ကြီးတဝိုက်မှာရှိတဲ့ရွာတွေကြတော့အဲ့တလောက်ရေမရှာဘူးဟိုတချို့လည်းရှာရတာပေါ့နော်ဒါပေမဲ့တာကြီးရေဆုပ်ကလုံးဝပြတ်သွားတာမျိုးတော့မဟုတ်အဲ့တော့ဒီတောင်ကြီးရဲ့အဝေးမှာရှိနေတဲ့တနည်းအားဖြင့်ပင်လကန်းဇနာပေါ့နော်ပင်လကန်းကြီးနားမှာရှိတဲ့အဲ့ဒီရွာတွေတော်တော်များရေရှာတယ်ဒါကတော့နှစ်ဆင်ဖြစ်တယ်အဲ့တော့ဟိုဘာလောက်ရလဲဆိုတော့ကန်ရေတူးတယ်တချို့ကြတော့မိုးတွင်းရေတွေမိုးတွင်းမှာဟိုရေတွေကိုဖောင်ကြတယ်အဲ့ဒီနီးနဲ့တုံးတယ်အဲ့တော့အခုကတော့ဟိုရေရင်တွေတုံးကလိုမျိုးလူကလည်းညားလာတယ်ရွာတွေကလည်းကြီးလာတယ်အဲ့ဆိုတော့ရေကတော့အနည်းပိုရှားလာနောက်တစ်ခုကလည်းရာသီဥတုကအရင်အထက်တော့ပိုပြီးတော့ပူလာတယ်ဒါပူလာတဲ့အနေအထားကြဒီတချို့ကန်တွေကတော့စောစောခန်းတာပေါ့နော်အဲ့လိုမျိုးဖြစ်တာဒါပြင်ဘလူးကျွန်းရဲ့မြောက်ပိုင်းမှာရှိတဲ့ကွန်ရိုက်တော်ကနာကော့မှုပုံကညောဒေါင်းရက်အစားရှိတဲ့ကျေးရွာတွေဘလူးကျွန်းရဲ့တောင်ဘက်ချမ်းမှာရှိတဲ့တော်ပုံဆေဗလာခရိုက်တူကမာကေးအစားရှိတဲ့ကျေးရွာတွေမှာလည်းအခုလိုနေရာတွေရောက်လာတိုင်းတောက်သုံးရီရှားပါမှုတွေကနှစ်စဉ်ကြုံတွေ့နေရတယ်လို့သိရပါတယ်ရေရှားပါမှုကြောင့်လုံဆောင်တင်နာရီနဲ့ပတ်သက်ပြီးဒေါက်တာအောင်နိုင်ဦးကအခုလိုပြောပါတယ်အခုကတော့ကျွန်တော်တို့ကဒါအလှရှင်တွေတချို့နဲ့ကျွန်တော်တို့ပေါင်းဆက်ပြီးတော့ live လုပ်တယ်ဒါမဲ့ဒါကတော့ဟိုလက်မှုတိုက်တဲ့သဘောပဲဟိုအလွယ်လက်တလို့ဖြည့်ရှင်းနေနေပဲအဲ့တော့ရေရှည်အားဖြင့်တော့ဒါမျိုးတော့မလုပ်သင့်ဘူးဒါကျွန်တော်တို့လည်းမြင်အဲ့တော့ရေရှည်အားဖြင့်ကျွန်တော်တို့ဘာလုပ်လဲဆိုတော့ချို့တောင်ချေကနေကျွန်တော်တို့တွေ့တာနဲ့စနစ်တွေလုပ်တယ်ဥပမာအဖြစ်ဆို꽌ရိုက်ဆိုရင်ကျွန်တော်တို့ဒီနှိမ့်မုတ်တောင်တို့လိုမျိုးကနေပြီးတော့တွေ့တန်းတယ်အဲ့ဒီစနစ်တွေလုပ်တယ်အဲ့လိုပဲအာတချို့ဒီတော်ကနာတို့ဆိုလည်းညောင်လန်းနေတွေ့တယ်အဲ့တော့ပြောချင်တာကတော့အဲ့ဒီဟိုကန်းချေနာကရွာတွေတော်တော်များများဒီတောင်ကြီးဘက်ကထွက်တဲ့စိတ်ဆန်းကြီးတွေ့တယ်ဒါကတနီးဖြည့်ရှင်းတယ်တချို့ကြတော့အဝီစစ်သွင်းတူးပြီးတော့ရေပုတ်တယ်စနစ်တောင်ကြီးမှာနေရာတစ်ခုရရင်ဟိုအဝီစစ်သွင်းတူးတယ်ရေစီလောက်တယ်ရေကန်လောက်တယ်အဲ့ဒီကနေပုတ်တယ်စနစ်ဒါလည်းလောက်တယ်ဥမာအဖြစ်တောင်ရတို့ပါတို့ဆိုရင်အဲ့ဒီပုံစံမျိုးနဲ့လောက်ကြတယ်ဒါကတနီးဟိုဒါလည်းဟိုတိတ်တော့ဟိုစိတ်ချရတဲ့အနေအထားမျိုးတော့မရှိဘူးနောက်တနီးကတော့ကျွန်တော်တို့မြင်တာဥမာအဖြစ်ဒီဆက်ဟိုကန်ကြီးကြီးတွေစီကနေဖြန့်နေစနစ်ဥမာအဖြစ်ချောင်းဆုံကန်ကြီးဆိုတာတူးတာပြီပြီပထမတစ်ပိုင်းတူးတာပြီဒုတိယတစ်ပိုင်းလည်းကျန်တယ်အဲ့ဒီကနေပြီးတော့ဒီကန်ကြီးကနေပြီးတော့ဒါဟိုကျွန်တော်တို့တွေ့တမ်းမယ်ဆိုလို့ရှိရင်တွေ့တမ်းလို့ရတဲ့ရွာတွေရှိတယ်အဲ့ဒီပုံစံမျိုးနဲ့လှုပ်တဲ့အခုနှစ်နွေရာသီကာလအတွင်းနေ့အဖူချိန်မြင့်တက်လာမှုကြောင့်ရေစုရေလောင်ကန်တွေစောစီးစွာရေရော့ကြတာရေခမ်းခြောက်တာတွေဖြစ်ပေါ်လာတဲ့အတွက်မိုးပြင်းနဲ့ချောင်းဆုံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေအပြင်တထုံမြို့နယ်မော်လမြိုင်မြို့နယ်ပေါင်မြို့နယ်အစားရှိတဲ့မြို့နယ်တွေအတွင်းမှာရှိတဲ့ရက်ကွက်နဲ့ကျေးရွာတချို့မှာလည်းတောက်သုံးရီပြက်လက်မှုတွေနဲ့တွေ့ကြုံနေရပြီးရေအလူရှင်တွေလာရောက်လှူဒါန်းတဲ့တောက်သုံးရီတွေကိုသာအသုံးပြုနေရတယ်လို့သိရပါဗျ။